ပြန်ကွန်နက်ကရိယန်ရဲ့ favor marketing strategy fms online course ရဲ့ tutorial path 4နဲ့ချူဆိုလိုက်ပါတယ်အခုကျွန်တော် tutorial performer အပါအဝင်ပြပြပေးသွားမှာလဲဆိုတော့ကျွန်တော်တို့ page ရဲ့ setting တွေကနေမှကျွန်တော်တို့ people other pages တို့တင်ရှိရဲကျွန်တော် setting ဖိုင်ချလေးတွေတစ်ခုချင်းစီကျွန်တော်တို့ပြပြပေးသွားမှာဖြစ်ပါတယ်ဒါလိုမျိုး setting ဘိုင်းလေးယာဘယ်လိုမျိုးလောက်ဆောင်လဲဆိုတဲ့ဟာတွေကိုတစ်ခုချင်းစီရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တူလိုက်ကြည့်လိုက်ရအောင် အဲ့တော့ကျွန်တော် page ကိုပြီးသွားပြီ page 3မှာ page ကိုပြီးသွားပြီဆိုတော့ဒီ page and other page ဖြစ်ပါတယ်ဒီမှာကကျွန်တော်တို့အနေနဲ့ကျွန်တော်တို့ page ကို like လုပ်ထားတဲ့သူတွေ page who like page ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကျွန်တော်တို့ကို follow လုပ်ထားတဲ့ like မဟုတ်ဘဲねကျွန်တော် follow လုပ်ထားတဲ့သူတွေနောက်တစ်ခုကကျွန်တော်တို့ကျွန်တော် page ကို like လုပ်ထားတဲ့နောက်ထပ် page တွေပေါ့နော် page အချင်းချင်း like လုပ်ထားတာပေါ့နော်ကျွန်တော် page ကို like လုပ်ထားတဲ့ page တွေပြီးတော့ကျွန်တော် page ကနေ ban ထားတဲ့သူတွေပေါ့နော် အဲ <laughs> <laughs> mm ့လိုမျိုးတွေကိုကျွန်တော်ဒီနေရာမှာချီလို့ရတယ်ပြီးရင်ကျွန်တော် name tag တွေကိုဒီမှာရှားလို့ရတယ်ရှားပြီးသွားရင်သူတို့ကိုဒီမှာ selection ပေးပြီးတော့ setting bar ကနေကျွန်တော်ဒီမှာ remove from page <laughs> လိုက်ကျွန်တော် page ကိုလိုက်လောက်ထားရဲ့သူတွေကနေပြန်ပြီးတော့သူတို့ထုတ်လောက်လောက်လိုက်လို့ရတယ်ပြီးရင် ban from page ဆိုပြီးတော့ကျွန်တော် page ကနေ like ban လိုက်လို့ရပါတယ် okay အဲ့တော့ကျွန်တော်နောက်တစ်ခုက prefer page audience ဖြစ်ပါတယ် prefer page audience ကိုတော့ကျွန်တော်လက်ရှိ Facebook ကဒီ feature ကို remove လုပ်ထားပါတယ်အပိမတုံသေးဘောเนาะအဲ့တော့ကျွန်တော်ဒီနေရာမှာတော့မရှင်းပြတော့ဘူးနောက်တစ်ခုကတော့ကျွန်တော် issue letro and political ads ဖြစ်ပါတယ်ဒီခုကတော့ကျွန်တော်တို့ ads နဲ့ပတ်သက်တဲ့ဟာပြီးရော issue ပေါ့เนาะတို့ထုတ်လောက်ထားတဲ့ဟာပြီးတော့ပုံစံမျိုးကိုကျွန်တော်ဒီမှာကြီးလိုရတယ်အဓိကတော့သူကဘယ်လိုမျိုးညှိနှိုင်းလာတယ်ဆိုတော့ကျွန်တော် page မှာ အက်ဒမင်ရှိတယ်။အက်ဒမင်တွေကမြန်မာနိုင်ငံကလူတွေကြီးပဲဖြစ်ရှင်မှာဖြစ်လိမ့်မယ်။မြန်မာနိုင်ငံကလည်းပါမယ်။တခြားနိုင်ငံတွေညာလည်းပါမယ်။ကျွန်တော်အာရှမှာမဟုတ်ပြောင်းကျွန်တော်ဥရောပကက ठी ပါမယ်ဆိုရင်အကဲအက်ဒမင်တွေအများကြီးရှိခဲ့ရင်းကျွန်တော်တို့ page ကမြန်မာနိုင်ငံတိုင်းနိုင်ငံတွေသီးသန့်ကြောင်ညာတာမဟုတ်တော့ဘယ်နဲ့အက်ဒမင်ဒီအက်ဒမင်တယောက်ချင်းစီကသူတို့ရဲ့နိုင်ငံတွေကိုတခြားသီးသန့်စီကြောင်ညာလို့ရတဲ့ပုံစံမျိုးကိုလုပ်လို့ပါတယ်။ဒီမှာကျွန်တော်အနေနဲ့ကျွန်တော်မြန်မာနိုင်ငံမှာရှိရယ်ဆိုတော့ country မှာကျွန်တော်မြန်မာဆိုပြီးကျွန်တော်ရိုက်လို့ရတယ်။အဲ့လိုရလိုက်မယ်။ အမ်ဆိုကြီးရလိုက်မယ်ဆိုရင်ကျွန်တော်တို့ကမြန်မာဆိုပြီးပေါ်လာမှာဖြစ်ပါတယ်။ကျွန်တော်ကတော့ကျွန်တော်တီးတက်မြန်မာနိုင်ငံဆိုပြီးအဲ့လိုမျိုးကြောင်ညာပြီးကြောင်ညာလို့ရတယ်။ပြီးတော့ကျွန်တော်ရဲ့နောက်ထပ် admin တယောက်ကသူကယူရိုมาနေတယ်။ယူရိုကဘာပါဒါတို့ကဟိုဘောရုရှားมาနေတယ်ဆိုရင်ကျွန်တော်ရုရှားဆိုပြီးရိုက်ထည့်ပြီးတော့တီးသန်းအတွက်ရုရှားကိုကြောင်ညာလို့ရတယ်။ဟောမနော် AD3 run လို့ရတယ်။နောက်တစ်ခုကတော့ branded content ဖြစ်ပါတယ်။ branded content မှာဆိုရင်တော့ကျွန်တော်တို့ဒီမှာ brand collab manager ကိုတည်ထਾਂညွှန်ကြားတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒီ product brand နဲ့ဆိုင်တဲ့ဥစ္စာတွေကိုတည်ချာစီကျွန်တော်ဒီဘယ်လိုပြောမလဲ manager တစ်ခုတည်ချာစီခွဲပြီးထွက်တာဖြစ်ပါတယ်ဒီ brand collab manager ကိုတော့ကျွန်တော် tutorial ပတ်ကျွန်တော်21သုံးမဟုတ်ကျွန်တော်24လောက်မှာကျွန်တော်ပြပြပြပေးပါမယ်โอเคအဲ့တော့ကျွန်တော်နောက်တစ်ခုကတော့ Instagram ဖြစ်ပါတယ် Instagram ကတော့ကျွန်တော်တို့ page ရဲ့ကျွန်တော် Instagram ချိန်ထားတဲ့ Instagram account ရဲ့ နေရာ၄ setting တွေ message နဲ့ comment တွေပြီးတော့ permission permission တွေကိုကျတော့ဒီမှာဒီသက် manage လုပ်လို့ရတယ်။ game ချိတ်ချင်တယ်ဆိုရင်တော့ကျတော့ဒီမှာ connect account ဆိုပြီးတော့ကျွန်တော် install account ကိုကျတော့ link ချိတ်လို့ရတယ်။နောက်တစ်ခုကတော့ WhatsApp ဖြစ်ပါတယ်။ WhatsApp ကိုလည်းကျွန်တော်တို့ဒီနေရာမှာ connect လုပ်လို့ရတယ်။ connect လုပ်ပြီးကျွန်တော်ဒီမှာ country code တွေ WhatsApp phone number တွေကိုကျွန်တော်ဒီမှာထည့်လို့ရတယ်။အာသူကလုတ်ဆောင်ချက်3ခုပေးထားတယ်။အဲ့ဒါကတော့ make it easier for people to send message ကျွန်တော်တို့ အာဝက်ဆပ်ကတူတွေကိုကျွန်တော်အလွယ်တကူပေါ့နော်စာပေပို့လို့ရတယ်ကျွန်တော်တို့ customer တွေတောင်မှဝက်ဆပ်သုံးတဲ့သူတွေရှိရင်လေကျွန်တော်ဒီညာမှာအလွယ်တကူစာပေပို့လို့ရအောင်ကျွန်တော် connect လုပ်တယ်ပြီးနောက်တစ်ခုက show page your number ကျွန်တော်တို့ရဲ့အာတခြားကျွန်တော်ဆက်သွယ်လို့ရတဲ့ကျွန်တော်ဝက်ဆပ်နံပါတ်တွေပြထားလို့ရတယ်နောက်တစ်ခုက create whatsapp ads to place on facebook နောက်တစ်ခုကတော့ post အဲမှာကျွန်တော်ညဏ်ထားတဲ့ ads တွေကိုကျွန်တော် Facebook ပေါ်မှာနေရာချထားလို့ရတယ်ဒီ connect လုပ်ချင်းဖြစ်ကျွန်တော် Facebook က အော်ဘလိုကြောင့် Facebook မှာ on Facebook ပေါ်မှာကျွန်တော်ဒီ WhatsApp application ရဲ့ ID တွေကိုပြထားလို့ရပါတယ်။နောက်တစ်ခုကတော့ feature ဖြစ်ပါတယ်။ features မှာတော့ကျွန်တော်တို့အနေနဲ့ဗားရီပြလို့ရတယ်ဆိုတော့ကျွန်တော် page အနေနဲ့ကျွန်တော်တခြား page ကိုဘယ်လိုမျိုးလိုက်ထားလဲကျွန်တော် lotary page name အနေနဲ့ကျွန်တော်တခြား page လိုက်လှူထားရင်ဒီလိုက်လှူထားတဲ့ page တွေဈေးဝင်ဝင်ဒီမှာကျွန်တော်မြင်ထားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ cross posting ဖြစ်ပါတယ်။ cross posting ဆိုတာကကျွန်တော်တို့အနေနဲ့ကျွန်တော်တို့ ဒီလူတိုင်း page အတိုင်းမှာကျွန်တော်နောက်ထပ် manage လုပ်တဲ့ page ကိုကျွန်တော်ဒီမှာထည့်ထားလိုက်ရတယ်ထည့်ထားပြီးတော့ကျွန်တော်ဒီကလူတိုင်း page ကကျွန်တော် video post တင်တာ ਨੇ နောက်ထပ်ကျွန်တော်ဒီ charge management လုပ်တဲ့ page မှာ auto ပေါ့နော်ကျွန်တော်ဒီမှာထည့်ထားရတဲ့ page မှာ video ပေါ့နော် video က automatic ကျွန်တော်ဒီမှာ upload လုပ်သွားအောင်ဖြစ်ပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာကတော့အကျွန်တော်တို့တင်ထားတဲ့ဒီနာမည်မှာပါတဲ့ page တွေမှာသူက automatic ကျွန်တော် post တင်လုပ်ပေးသွားမှာဖြစ်ပြိမယ် ကျွန်တော်တာမန်ပို့တွေတော့မရပါဘူးဗီဒီယိုပို့တီးတက်လိုင်းသူက cross post လုပ်တော့မှာဖြစ်ပါတယ်အ కే ကျွန်တော်လိုထားရ page ကဗီဒီယိုတခုတင်နေ product နဲ့သက်ဆိုင်တဲ့ဗီဒီယိုတခုတင်နေကျွန်တော်ဒီမှာ name ပေးထားမှာဆိုရင် name ပေးထားတဲ့ page မှာလည်းဒီဗီဒီယို post ကို automatic သူက posting လုပ်ပေးတော့မှာဖြစ်ပါတယ်ဒီ page မှာလည်းကျွန်တော်ဒီမှာထည့်ထားတဲ့ page မှာလည်းဒီဗီဒီယို post ကသွားတင်မှာဖြစ်ပါတယ်ဒီလှုပ်ဆောင်ချက်ဖြစ်တယ်အဲ့တော့ကျွန်တော်ဗီဒီယို post ကိုနှစ်ခါတင်ကြရမှာလို့တော့ဘူးအ కే ဒီမှာကျွန်တော် page name ကြီးတက်တိုင်း any page name တက်တိုင်း page မှာလည်း အော်လူတိုင်း page टाइम में video post တွေက posting automatic posting ဖြစ်နေမှာဖြစ်ပါတယ်။နောက်တစ်ခုကတော့ page support inbox ဖြစ်ပါတယ်။ page support inbox ကဒါ feature ရေလောက်လဲဆိုတော့ကျွန်တော်တို့ ਨੇ facebook နဲ့ဒီ page အရာချိန်စတဲ့ setting အပိုင်းအလဲတွေ now page name အပြောင်းအလဲတွေကျွန်တော် page march လုပ်တာတွေအဲ့လိုမျိုးတွေကိုကျွန်တော်တို့ဒီမှာဒီချာအပြန်စားပို့ပေးရနေတာဖြစ်ပါတယ်။ဒီ notification နဲ့မဆိုင်ပါဘူး notification မှာတော့ကျွန်တော်တို့ alert ပေးပြမှာပါ personal notification မှာကျွန်တော်ဒီစာဝင်တဲ့အောက်စာကိုရရတယ်စာအုပ်အသေးစိတ်ဖတ်ချင်တယ်ဆိုရင်တော့ကျွန်တော် page support inbox မှာဝင်ရောက်ဖတ်ဖလို့ရပါတယ်နောက်တစ်ခုကကျွန်တော်အနေနဲ့ request review တွေပါဝင်တဲ့ page name change request request ene, ano, review ဝင်တဲ့ကျွန်တော် review တင်လိုက်တဲ့ဟာတွေကိုလည်းအက္ခံလက်ခံလက်မှတ်ခံဝင်တဲ့ကျွန်တော်ဒီမှာ page support ရဲ့ inbox မှာပြန်ပြီးရွှေ့ကြည့်လို့ရပါတယ်နောက်တစ်ခုကတော့ page management history ဖ his ြစ်ပါတယ် ပေ့ချ်မန်မဟဲ့စရရတော့ကျွန်တော်တို့အက်ဒမင်တွေရဲ့ဘယ်လိုလုံးဆောင်ချက်တွေကိုဒီမှာပြပေးထားဖြစ်ပါတယ်။ဘယ်အက်မေ365ရောက်ရှိရင်ကျွန်တော်တို့အဲ့ဘယ်အက်မင်ကနာမည်ချင်းနဲ့ဘယ်အက်မင်ကဖုန်းနံပါတ်ကိုချင်းလိုက်တယ်။အကြိမ်ဆောက်တဲ့ဖြစ်ပေါ်နော်။ပေ့ချ်ဆက်တင်ပိုင်းကပြောင်းလဲလိုက်တဲ့အရာတွေကိုကျွန်တော်ဒီမှာတိကျမြင်နေရမှာဖြစ်ပါတယ်။အက်မင်ဘယ်သူပြန်သွားလဲဆိုတော့ဒီမှာကြည့်လို့ရတယ်။နောက်တစ်ခုကတော့ activity log ဖြစ်ပါတယ်။ Page နဲ့သဆိုင်တဲ့ activity log ဖြစ်ပါတယ်။အဲ့ဒါကတော့ကျွန်တော်တို့တင်ထားတဲ့ကျွန်တော် page မှာတင်ထားတဲ့ post တွေနောက်တစ်ခုက video တွေ အာကျွန်တော်တို့နောက်တစ်ခုက spam mail ပေါ့နော်ကျွန်တော်တို့ထည့်လိုက်တဲ့ spam ဥစားတွေနောက်က post တွေ comment တွေပြန်ကျွန်တော်တို့ကျွန်တော်တို့တခြားကျွန်တော်တို့ timeline မှာရှိတဲ့တခြား post တွေ book post တွေ notes တွေ event တွေ offer တွေကျွန်တော်ဒီမှာကြည့်လို့ရပါတယ်ဒါကတော့ offer ဖြစ်ပါတယ်ဒါကတော့ job position ဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ share link တစ်ခု share ပေးထားတယ်ဒါကတော့ကျွန်တော် instant experience တင်ထားတဲ့ link ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ video post တစ်ခုတင်ထားတယ်ဒါက slide show post ပါ အဲ uh, lost, no okay. okay. ့လ er, ိ er, ုမျိုးပေါ့နော်ကျွန်တော်ဒီကကျွန်တော်လော့ဆောင်တဲ့ activity loss တွေကိုတော့ဒီမှာကြီးလို့ရတယ်။ Okay ဒါတော့ကျွန်တော်ရဲ့ activity lock နေရာဖြစ်ပါတယ်။ Okay ဒါကျွန်တော်အခုရှင်းပြပေးသွားတဲ့အချက်တွေကတော့ BPH Other Page B page တော့ issue electro M ah political ads B page brand contact အကြောင်းပါတယ်။ Instagram WhatsApp account တွေချိန်တဲ့နေရာကိုပြထားတာဖြစ်တယ်။ပြီးတော့ဒီက feature abide cross posting by page button impound နဲ့ page management history activity log နေရာ၄ဖြစ်ပါတယ်အဲဒီနေရာမှာကျွန်တော်တခုတ်ခြံခဲ့တာတော့ brand content ဖြစ်ပါတယ် brand content ကိုတော့ကျွန်တော် brand coll manager အပိုင်အောင်ကျွန်တော် teacher video ပို့ပြီးมาဖြစ်ပါတယ်တင်ပေးထားมาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်ရှင်းပြတဲ့အချိန်မှာနားမလဲတာပဲဖြစ်စေပို့ပြီးသိချင်တာဆိုရင်တော့ကျွန်တော် page ရဲ့ chat box ကိုလည်းဝင်ရောက်မေးမြန်းနိုင်သလို student တွေ suit ထားတဲ့ကျွန်တော် secret messenger group မှာလည်းဝင်ရောက်ပြီးမေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်